ဆောင်နှလုံး ပါဆောင်နှလုံးစင်အပေါ်ဟာကအ သက်အောက်ကဟာဖီ အဲ့ဆိုတော့ဟုတ်တယ်မှန်တယ်ဒါဆိုရင် တာလုံးတွေပတ်သက်တိတ်ပါစောက်တွေပန်တိတ်ပန် သိပ် တိတ်ပန် ပန်းဟုတ်ပြီသိပ်ပန်း ပါစောက်တစ်ချောင်းကပတ်သက်ပုတ်ပါစောက်ရီချောင်းဆောင်ပါပုတ်ပါ ဒါဆိုဘယ်လိုဖတ်မှာတော့ ပုတ် ခုနစလုံးပေါင်းဖတ်တာကဖတ်နီးနော်တကယ်တမ်းပတ်စင်မဟုတ်ဘူးနော်ပတ်စင်အတိုင်းပုတ်ပါကိုအဲ့လိုခွဲရေးလို့ရလား မရ ဟေးသိပ် တိတ်ပန်ပါ ပုတ် ပါ ပုတ်ပါဟုတ်တယ်ရရင်မပါဘူးလေပြအောင်နော်ပုတ်ပါဟုတ်ပြီဒါဆိုရင်မ နှလုံးစင်း ဆိုအပေါ်မကအ သက် အောက်ကမကပြီးဒါဆိုရင် တန်မြာ ညာလား မရီချာမ တန်မာရက်ကောတေးချောင်းယုံတန်မာယုံ ဟုတ်တယ်ဓမ္မာယုံ တန်မာယုံ ဓမ္မာယုံဟုတ်ပြီ တောက်ချိုက်မတတန်မမိုင်းမတန်မစာကူ ဟုတ်တယ်ဓမ္မစာကူမဟုတ်တော့ဓမ္မစကူလို့ဖတ် မစကူ ဓမ္မစကူဘယ်လိုဖတ်မလဲဓမ္မစကူဆိုတာကဓမ္မစကူဆိုတာကမှုရေးကျေးလိမ်မအောင်သင်ပေးတဲ့စာတွေသင်ပေးတဲ့ကျောင်းဓမ္မစကူကျောင်းနွေရာသီဆိုဓမ္မစကူသင်တန်းသွားတက်တယ်ဆိုရင်ကိုယ့်ရဲ့ဘာသာဓလေ့အရာမြန်မာဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အကြောင်းအရာခရတိရွားကျောင်းဝဲတာတစ်ခါပဲတက်ဘူးပဲ ဟုတ်ပြန်ဖတ်မယ် တန် တရားသမုတ်တရား တရား ပိန် ပိန်နေတီ ကိန်းနေရီ ဟုတ်တယ်ကိန်းနေရီ ပြီးတိတ်ပန် သိပ်ပန်းဟုတ်တယ် ပါပုတ်ပါ ပုတ်ပါဟုတ်ပြီပုတ်ပါ ဓမ္မာယုံ ဓမ္မာယုံဟုတ်တယ် ဓမ္မာစကူ ဟုတ်တယ်ဓမ္မစကူ ဓမ္မာစကူ ရမလားတရားသမုတ်တရားပိန်နေသည်ကိန်းနေရီသိပ်ပန်းပုတ်ပါဓမ္မာယုံဓမ္မစကူဒါဆိုရင်ဒါတွေကိုသားကအခရာတွေကိုခွဲပြီးတော့ရေးကြည့်ရအောင်နော်ဖန်နီးအတိုင်းအခရာတွေကိုမလုပ်မယ်ခွဲကြပြီးရေးကြည့်မယ်နော်ဖိုင်းမယ်